အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ဒီဗီဒီယိုလေးမှာဆက်ပြီးတော့မှာအဲ drawing လေးဆက်ဖတ်ကြည့်မယ်ပေါ့နော်။အဲဒီပေးထားတဲ့ဒီ plan ပုံလေးရယ် schedule ရယ်ဆက်ပြီးတော့မှာလေ့လာကြည့်မယ်ပေါ့နော်။ဒါဆိုရင်ကျွန်တော်ရှေ့ဗီဒီယိုမှာကဒီ footing footing မှာနောက်ဒီ 3D ပုံရယ် plan ပုံရယ် schedule ရယ် schedule မှာပါနေတဲ့အချက်အလက်လေးရယ်ရှင်းပြခဲ့တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့အခုအဲနှစ်ထပ်ခွဲပေါ့နော်။ညီညီတဲ့ပထမတဲ့ဒုတိယရက်ကဒုတိယရက်ကအပြည့်မဟုတ်ဘူးပေါ့တော့ပေါ့နော်ဒါဆိုတော့တစ်ထပ်နှစ်ထပ်နှစ်ထပ်ခွဲနှစ်တို့ခွဲမှာရှေ့ဗီဒီယိုမှာပြောခဲ့တာ footing အမျိုးအစားနှစ်မျိုးရှိတယ်အဲ isolated ရယ် strap footing ရယ်ပေါ့နော်အဲ့တော့အဲ footing ရဲ့ size တွေကိုလည်းဆိုတော့ schedule လေးကြည့်ပြီးတော့ပြောခဲ့တယ်နော် strap footing အဲ 4x5 ဘေးအ strap footing ကြည့်တဲ့တကယ်လို့လည်းမှာ strap bin ရှိတယ် strap bin ရဲ့ size က16လက်မှ18လက်မှအဲ isolated footing မှာနောက်တစ်မျိုးဖြစ်တယ် isolated footing မှာ 4x5 ဘေးပဲဟုတ်ပြီနော်အဲ့တော့သူရဲ့အဲဘော်ဒွန်ကာဗာနှစ်လက်မှစိုက်ကာဗာက3လက်မှဟုတ်ပြီနော်ဒါလည်းပြပြခဲ့ရပေါ့နောက်ပြီးတော့3မြေတန်ကြောင်းတွေက16မီလီမီတာဖြစ်တယ်ဦးတင်ထဲမှာထည့်ထားတယ်တန်စကားရဲ့ size တွေက16မီလီမီတာဖြစ်တယ်အဲ spacing က6လက်မှဂျာနဲ့ထည့်ထားတယ်ဒါလေး short direction ရော long direction ရောနှစ်မျိုးစလုံးဒီတန်ကြောင်းကိုပဲတုံးထားတယ်ပေါ့အဲ့တော့ဒီနေ့ဗီဒီယိုကစမှာ column လေးကိုကြည့်ကြည့်အောင်နော်ပေးထားတဲ့ column schedule လေးကိုကြည့်လိုက်အဲ့တော့ column ကြည့် column ကြည့်ပဲဆိုရင်ဆိုတော့အခုဒီနှစ်ထပ်ခွဲမှာ column အမျိုးအစားဘယ်လိုမျိုးပါလို့ဆိုရင်ဒီမှာကျွန်တော်တို့ကC1 C2 C3 ဆိုပြီးတော့မှ3မျိုးရှိတယ်ပေါ့ column အမျိုးအစား3မျိုးရှိတယ်ဒါဆို C1 ကိုကြည့်မယ်အဲ့တော့ C1 ကိုကြည့်တဲ့အခါမှာ C1 ရဲ့ size က12လက်မှပတ်လည် column တဲ့ဟုတ်ပြီနော်12လက်မှပတ်လည် column အဲ12လက်မှပတ်လည် column မှာသုံးထားတဲ့တန်ချောင်းက main bar 16တစ်ချောင်းနှစ်ချောင်းသုံးချောင်း4ချောင်း5ချောင်း6ချောင်း8ချောင်း16 main bar 16ဟုတ်ပြီနောက်ပြီးတော့သုံးထားတဲ့ bar size က20 mm ဟုတ်ပြီနော်အဲ့တော့ main bar ပြီးတော့ column ဖြစ်တဲ့အတွက်ကြောင့်တိုင်ခွင်းတိုင်ခွင်းကကျွန်တော်ဆိုတော့ဒီမှာပတ်ထားလာတယ်ပေါ့အတူတူပဲနော်ဒါလေးပြန်ထုတ်ပြတာတိုင်ခွင်းရဲ့ဘာဒိုင်ယာမီတာက8မီလီမီတာတုံးထားတယ်အဲ့တော့တိုင်ခွင်းတစ်ခွင်းနဲ့တစ်ခွင်းနဲ့ spacing ကြီး6လက်မှ center to center တုံးထားတယ်ဒါဒီဘာအမျိုးအစားဆုံးဆိုရင် C1 အမျိုးအစားအဲ့တော့ C1 အမျိုးအစား column တိုင်ပြီးဘယ်ကနေဘယ်ထိရှိတယ်လဲဆိုရင်ကျွန်တော် footing to roof flow ရှိတယ်ဟုတ်ပြီနော် footing to roof flow တော့နောက်ဆက်စမတော့အရင်ကောလံနဲ့ပတ်သက်ပြီးတော့ schedule တနေရာမှာထက်ရှင်းမှုကြည့်ကြည့်ရအောင်။ဟောဒီမယ်ကောလံ schedule ရဲ့ C1 အမျိုးအစားကျွန်တော်တို့ခုနကဖတ်လိုက်တဲ့ဟာပဲ။အဲ့တော့ quantity အားဖြင့်ဘယ်နှလုံးရှိရပြော၄လုံးရှိ။ဟုတ်ပြီနော်။ကောလံ12လက်မှပတ်လေ။ဆိုတော့ဖတ်ခဲ့တာလေ။ဆိုတော့ဒီမှာဘယ်လောက်တော့အဲ12လက်မှပတ်လေ C1 အရေးအတွက်ဘယ်နှလုံးပါတော့ဆိုတော့ကျွန်တော်တို့ခုနကဒီမှာ schedule မှာ၄လုံးပါ။ဟုတ်ပြီနော်။အဲ့တော့လေးလုံးရှိမယ် size က12လက်မှပတ်လေ။ဟုတ်ပြီ main bar ကခုနကပုံလေးမှာဖတ်ခဲ့တဲ့အတိုင်းနဲ့20 mm သုံးမယ်ဘယ်နှချောင်းကို16။ဟုတ်ပြီနော်။ column ဖြစ်တဲ့တကြောင်မလို့တိုင်းခွင်းပါတယ်။ဘာ mm သုံးလို့ဆိုရင် size က8 mm သုံးမယ်။တိုင်းခွင်းတစ်ခွင်းနဲ့တစ်ခွင်းနဲ့6လက်မှ center to center ။အဲ့တော့ center 6လက်မှ center to center ဆိုရင်တိုင်းခွင်းပတ်ပါလေသည်။နော်။အဲ့တော့ support ကနေမှ mid အကုန်လုံးပေါ့နော်။အားဆိုရင်ဒီမှာတစ်လျှောက်လုံး6လက်မှ center to center နေနဲ့ပဲတိုင်းခွင်းနေပတ်တော့မှာပေါ့။ဟုတ်တယ်နော်။အဲ့ဆိုလို့ရှိရင်အဲ့တော့ဒီမှာ၄လုံးရှိတယ်တဲ့နော်အရင်အတွက်အားဖြင့် C1 ၄လုံးရှိတယ်တဲ့အဲ့ဆိုဘယ်ကနေဘယ်ထိလုံးဆိုရင်ကျွန်တော်ခုနကလည်းပတ်ခဲ့တယ် footing to roof flow ထိအဲ့တော့ footing to roof flow ထိဆိုတော့ကျွန်တော်တစ်ချက်ပြန်ကြည့်မယ်အဲ့တော့ပုံထဲမှာချက်သွားကြည့်အဲ့တော့ပုံမှာတော့ကြည့်နေရမှာနော် 3D မှာချက်သွားကြည့်လိုက်မှာပေါ့အဲ့ဒီမှာနော်အဲ့တော့၄လုံးရှိတယ်တဲ့ footing ကနေ roof flowအဲ့တော့ကျွန်တော်ကဒီအောက်ခြေမှာရှိတာလေ footing ပေါ့ roof flow ထိဆိုတော့ကျွန်တော်က dt ပေါ့ dt ပေါ့ဟုတ်တယ်နော် roof ထိဆိုရင် dt ပေါ့ roof flow ထိဆိုတော့ dt footing ကနေမှာ roof flow ထိဆိုတော့ဒီအထက်ထိ c1 အမျိုးအစားဘယ်နှလုံးလဲဆိုတော့၄လုံးပဲဟုတ်ပြီနော်အဲ့တော့ဆိုရင်ကျွန်တော်ဒီမှာကြည့်လိုက်မယ်နော်အဲဟိုကပြလိုက်မယ်နော်ဟိုလေးမင်းလေးနဲ့ပြလို့ရအောင်ပြာလေးတွေဖြစ်မလဲဆိုရင်ကျွန်တော်တို့ကဒီမှာ footing ကနေစလိုက်တာ roof flow ဒီဆိုတော့ dt ပေါ့ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ကတစ်ခုဒီမှာ design ရှိမယ်เนาะ꿰နေတဲ့နေရာမှာနှစ်ခုဒီ design ရှိမယ်သုံးခုနောက်ထပ်ကဒီမှာ design ရှိမယ်လေးခုဒါဆိုရင်ဒီ design ဒီ column line design ဒီဘက်က column line design ဒီဘက်မှာ column line design ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့ကဒီအရှိဆုံး၄ design ပေါ့ပြောနေတာတော့เนาะ
ဒီဒရိုင်းရဲ့ဒီဒရိုင်းရဲ့ဒီဒရိုင်းရဲ့ဒီဘက်မှာအားလုံးကရှေ့ဆုံးမှာရှိတယ်ပေါ်လန်တိုင်း၄တိုင်းဖြစ်နေပေါ့ဟုတ်ပြီနော်ဒါဆိုလို့ဒီ၄တိုင်းနောက်ထပ်တစ်ခုကြည့်ကြည့်အောင်ပေါ်လန်ကိုဝတ်ထည့်ခြင်းပဲနော်အဲ့တော့ဒီရှေ့ဆုံး၄တိုင်းပေါ့နော်ဒီရှေ့ဆုံးက1နဲ့ဘိုဘက်က2တိုင်း၄တိုင်းအဲ့တော့နောက်ထပ်ပေါ်လန်စကဂျူကိုထပ်ပတ်ကြည့်ပေါ်လန်စကဂျူကိုထပ်ပတ်ကြည့်မယ်ဆိုတော့ကျမတို့ကC2 ကလည်းဘယ်လောက်လဲ၄တိုင်းဒီလိုစနစ်လက်မပတ်နေတယ်သို့တော်သူဒီဘက်ကနေပြီးတော့14 to roof flow roof ထိ roof ထိ mode ထိဟုတ်တယ်နော်အဲ့ဒါဆိုရင်ဒီ၄တိုင်းကတော့ဘယ်သူဖြစ်မလဲဆိုတော့ C2 အမျိုးစားအဲ့တော့ C1 C2 ကွဲဆိုတာလေဒါသူ့ရဲ့နော်ရက်တည်မှုလည်းပွာသွားပြီပေါ့နော်သူရဲ့ဘားဆိုင်တွေလည်းကွဲခြင်းကွဲမယ်မကွဲခြင်းလည်းမကွဲဘူးသို့တော်ဒီမှာချင်းချင်းစကားမြင်ရတာလေ C1 နေ footing ကနေ roof flow ထိ C2 ကကျတော့ footing ကနေ roof ထိဟုတ်ပြီနော်အဲ့ဒါဘာကိုပြောလို့ဆိုလို့ရှိရင်ကျွန်တော်ပုံကိုဆက်ပြင်ကြည့်မယ်အဲ့တော့နောက်ထပ်အခုပြောတဲ့ C2 user ဒီဘယ်ဟာဖြစ်တယ်မလို့ဆိုတော့ဒီအနောက်က၄တိုင်းပေါ့ footing ကနေ roof ထိ D ထိပေါ့ roof flow ထိဆိုရင်ဆိုတော့ကျွန်တော်ဒီရှိ၄တိုင်းပြောတယ်ဟုတ်တယ်နော်ဒါဆိုရင် footing ကနေဒီ all chair ကနေဟိုအမိုးကြီးဆိုတော့ဒီအနောက်က၄တိုင်းပေါ့ဟုတ်ပြီနော်တစ်တိုင်းနှစ်တိုင်းသုံးတိုင်း၄တိုင်းဒီ column တိုင်း၄တိုင်းပေါ့ဒါ C2 user ဖြစ်တယ်ပေါ့ဟုတ်ပြီနော်ဒါဆိုရင် C1 user ၄တိုင်းဒီအရှိရ၄တိုင်းဖြစ်မယ် C2 user ၄တိုင်းဒီအနောက်က၄တိုင်းအလုံးစုံ၈တိုင်းဒီနေ3 4 5 6 9 10ဟာအားလုံးပေါင်း10တိုင်ဟုတ်တယ်နော်ဒီမှာကျွန်တော်တို့2တိုင်ဒီမှာ2တိုင်4တိုင်ဒီမှာ2တိုင်6တိုင်ဒီမှာ2တိုင်10တိုင်ကောလံတိုင်10တိုင်ကြည့်သွားပြီအရှိရ C1 အမျိုးအစားအနောက်က C2 အမျိုးအစားโอเคနောက်ထပ်တစ်ခုဆိုတော့ကောလံတိုင်3မျိုးရှိတယ်ဆိုတော့နောက်ထပ်တစ်ခုထပ်ရှာကြည့်ရအောင် C3 အမျိုးအစား C3 အမျိုးအစားကကျွန်တော်တို့ဒီမှာ C3 အမျိုးအစားက2တိုင်ပဲရှိတယ်တဲ့ site အင်းလေးဆိုတာကွဲသွားတယ်စနစ်လက်မမဟုတ်တော့ဆယ်လက်မပတ်လည်ဖြစ်သွားတယ်โอเคตัวจะไปอันนี้ไปดิชื่อตัว roof flow to roof ดิหละถ้าสมมุติ roof flow to roof ดิဆိုတော့အပေါ်ဆုံးမိုင်းလေးမှာပဲရှိမှာနှစ်တိုင်ပဲရှိအပေါ်ဆုံးဆိုတော့နောက်သူရဲ့အတက်ရောက်မှု၄ဝန်ထမ်းရမှုလည်းနည်းသွားတယ်ကြောင့်အပေါ်ဆုံးမှာပဲရှိတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကကော်လန်တိုင်းရဲ့ size နဲ့ short တာပေါ့ဆယ်လက်မပတ်လဲဟုတ်ပြီအဲ့တော့ပုံကိုတစ်ချက်တော့ကြည့်မယ်ဒီမှာအဲ့ဒါဘာဖြစ်မှာကျွန်တော်ဂျင်းနှစ်တိုင်ဖြစ်မှာပေါ့ဒါက roof flow ဒါက roof အဲ့ဒါမျိုးဒီမှာအညူရောင်နဲ့ဆွဲတာတစ်တိုင်နှစ်တိုင်ပေါ့ဟုတ်ပြီတော့ဆယ်လက်မပတ်လဲနှစ်တိုင်ဒီနှစ်တိုင်ဖြစ်တော့အလုံး C1 C2 C3 ပေါင်းလိုက်ဆယ်တာဟုတ်တယ်နော်အဲ့ဒါကြောင့်ကျွန်တော်ဒီနောက်က၄တိုင်းဒီရှိရ၄တိုင်း၈တိုင်း၉တိုင်းဆယ်တာဟုတ်တယ်နော်အဲ့ဒါကြောင့်ဒီမှာပေါင်းလိုက်မယ်ဆိုရင်လည်းကောလံအမျိုးအစားအလုံး C1 C2 C3 ပေါင်းလိုက်ရင်ဆယ်တိုင်းပေါ့ဟုတ်တယ်နော်အဲ့တော့ C1 ၄တိုင်း C2 ၄တိုင်း C3 ၄တိုင်းအလုံးပေါင်းဆယ်တိုင်းဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ကောလံတိုင်းလေးရဲ့ဒီ schedule လေးနဲ့ဒီ drawing 3D ပုံလေးကိုချိန်ဆက်ပေးတဲ့ video ကိုဒီမှာထားလိုက်မယ်နော်